မနေ့ကတော့စိုင်ပိတ်တဲ့ခါကျတော့မနေ့စောစီးပိုက်စားတာပေါ့နော်ပိုက်စားတော့အဲ့ဒါနဲ့တခြားဆိုင်တွေမှာသွားစားပြီးတော့အာသာမပြေရနဲ့အဲ့ဒါနဲ့မနေ့ကလေးကဟိုမုတ်ဖက်ကလေးကိုယူထားလိုက်တယ်ပြီးရောဟိုနေ့ကတော့အကြံဟင်းရည်လေနဲ့ဒီမနေ့ကမုတ်ဖက်ဟိုကျွန်တော်တို့ဘက်ကလိုမျိုးပေါ့နော်မုတ်ဖက်များများကိုဟင်းရည်နဲ့တုပ်စားတဲ့ပုံစံမျိုးပေါ့အဲ့ဒါကိုကျွန်တော်ကပထမဆုံးစီချက်ထည့်ပေါ့ပြီးလို့ရှိရင်ငါးချက်ကျော်2ခုပေါ့နော်ငါးချက်ကျော်2ခုညှက်ထည့်ပြီးရောဟင်းရည်လောင်းအဲ့ဒီငရုတ်တိမှုန့်တို့မပြာရည်တို့ပါတခါတည်းထည့်ပြီးတော့နေတာပေါ့နော်နေပြီးပဲကြော်ဒီလိုမျိုးအပေါ်တင်လိုက်တာပေါ့ဆိုတော့အခါကျတော့တကယ်ကတော့ကျွန်တော်တို့ဘက်မှာဆိုရင်လက်နဲ့တွေ့တာဒါပေမဲ့အခုကဟင်းရတာပုံလုံးတဲ့အခါကျတော့ကျွန်တော်လက်နဲ့တွေ့လို့မရဘူးပြင်တယ်အဲ့ဒါလေးနဲ့နည်းနည်းတွေ့လာအောင်ပါကျွာအဲ့မဟုတ်ဘူးကျွန်တော်တို့ဒါမျိုးပေါ့နော်ဟင်းရနဲ့တုပ်စားတဲ့ခါကျတော့ဆိုစားလို့ဝင်တယ်အဝပဲနောက်ကျွန်တော်တို့အကိုကြီးပေါ့နော်ကျွန်တော်တို့အကိုကြီးတယောက်ကတောင်ငူဘက်ကသူကလေကျွန်တော်တို့သူတို့စက်တိုင်နဲ့တာလင်မိုင်းနဲ့တော့လောက်ရှိမှန်းတယ်အဲ့လင်မိုင်းနဲ့တုတ်စားပြတာသူတို့ထဲမှာတော့အဲ့မိုဟင်းငါကိုပူစီနန်ရယ်ပဲသီးရယ်နောက်ခန်းညင်သီးရယ်အမျိုးတွေပါတာပေါ့နော်ကျွန်တော်ကြအဲ့အမျိုးတွေမစားတတ်လို့ထည့်မစားတာဒါကြတော့ကျွန်တော်တို့အောက်ဘက်ကစတိုင်းနောက်ပေါ်ပြလို့ရှိရင်ကြတော့ကျွန်တော်ထမင်းထည့်စားပါဘောနော်ထမင်းနဲ့နေပြီးတော့တုပ်စားကြအဲ့တော့ဒါကြီးကမုတ်ဖက်40လားဒါကျွန်တော်တယောက်တည်းအတွက်မဟုတ်နော်2ယောက်စားတော့ကြရင်မင်းကွာလူမဆန်လိုက်တာ40သားရောင်စားနိုင်တယ်ဆိုပြောမှာဥပ္ပကလည်းတလုံးမစားမှတော့ကြစီးယူတွေထားတတ်မှာဆိုတော့ဒီနေ့က24ရက်နေ့ပါ2026 6လပိုင်း24ရက်နေ့ပါမနက်ဖြန်ကြာလို့ရှိရင်ကျွန်တော်တို့ကျင်းနူအိမ်ပြန်ဖွင့်ပါခင်ဗျာမနက်6နာရီခွဲဆိုတာနဲ့ကျွန်တော်တို့ပြန်ရပါမယ်နော်မနေ့ကတော့စိုင်ပိတ်တဲ့အချိန်တော့လာကြတဲ့ဟိုအမားတို့အာမီ2ယောက်ပေါ့နော်သူတို့မှကျွန်တော်တို့ဒီဆိုင်ကိုတွေ့ဖို့အတွက်ကားနဲ့ကို3ပတ်လောက်ပတ်ရတယ်တဲ့အဲ့တော့ဒီ channel ကားကိုသူ3ခေါက်လောက်သွားခောက်မှကျင်းနေမယ်ဆိုပြီးမစားလိုက်ရဘူး sorry ပါတောင်းပန်ပါတယ်နောက်ကြီးတယောက်ကညနေကျတော့ဖုန်းဆက်တယ်ဟိုသူပါဆယ်မှာကျင်လို့လားမသိဘူးအဲ့ဒါမနှက်ဖန်ကြလို့ရှိရင်မှာလို့ရပါပြီခင်ဗျာအားလုံးကျေးဇူးတင်ပါတယ်နော်ဒါလေးစလိုက်အောင်ပါ